မင်္ဂလာပါရှင်။စကိုင်းတိုင်းကလေးမြို့နဲ့မြို့ပတ်ဝန်းကျင်တွေကိုစစ်ရှင်မြင့်မှောင်မှုကလေးမြို့ကပြည်သူတွေကိုမြို့ကနေရှောင်ဖို့ကလေးခရင်ပြည်သူကာကွယ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ရှမ်းပင်နယ်တောင်ကြီးမြို့မှာစကောင်စီကရက်ွက်တိုင်းမှာအစီရင်စစ်တာတွေကိုတင်းတင်းကြပ်ကြပ်လှုပ်ဆောင်နေပါတယ်။စကောင်စီကအသက်တွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုပြုံးထိပျက်စီးစေပြီးအနာဂတ်နိုင်ငံတိဆောက်ရေးကိုထိခိုက်စေမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်စကိုင်းတိုင်းကလေးမျိုးနဲ့မြို့ပတ်ဝန်းကျင်တွေကိုစစ်ရဲ့အရှင်မြင့်တိုက်ခိုက်တော့မှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ကလေးမြို့ထဲကနေထွက်ခွာပြီးအမြန်ဆုံးရှောင်ရှားကြဖို့ကလေးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ပြည်သူတွေအတွက်မလိုလားအပ်တဲ့အတက်အိုးအိမ်စီးဆိုင်ထိခိုက်နစ်နာမှုတွေမဖြစ်စေဖို့တိုက်တွန်းနှိုးဆော်ထားလို့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။အဲ့ဒီထုတ်ပြန်ချက်ကိုကလေးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကဖေဖော်ဝါရီလ26ရက်နေ့တနင်္လာနေ့မှာထုတ်ပြန်ထားတာဖြစ်ပါတယ်။ဒါအပြင်ကလေးမျိုးထဲနဲ့ကလေးမျိုးနယ်ထဲမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့လည်းအဖက်ဖက်ကရှုံးနေနေတဲ့စစ်ကောင်စီတပ်ကနေစွန့်ခွာပြီးနိစက်ရတော်လှန်ရေးအဖွဲ့အစည်းတွေနဲ့ဆက်တွေ့ပြီးပြည်သူရင်ခွင်ထဲကိုအမြန်ဆုံးခုံလုံးကြဖို့ထုတ်ပြန်ချက်ထဲမှာပိုက်တွန်းထားပါတယ်။ရှမ်းပင်နယ်တောင်ကြီးမြို့မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှူးတွေကရက်ွက်တိုင်းမှာအစီရင်စစ်တာတွေကိုတင်းတင်းကြပ်ကြပ်လှောက်ဆောင်နေတယ်လို့မြို့နယ်ပြည်သူတွေကပြောပါတယ်။ဖေဖော်ဝါရီလ10ရက်နေ့ကစစ်မှုမထမ်းမနေရဥပဒေထုတ်ပြန်ပြီးတဲ့နောက်အစင်းတိုင်ရမှာတကောင်စရင်မပုံတင်မိတူတွေတာမကပဲဒီကုလုံးအလှတပုံလဲပူးတွဲတင်ပြရတယ်လို့ဆိုပါတယ်လက်တလုံးမှာဖုန်းနဲ့ရိုက်ထားတဲ့အလှတပုံတွေကိုမိတူဆိုင်တွေမှာတပုံပြန်ထုတ်နေရတာကြောင့်အချိန်ကြာတဲ့အပြင်ရာအိမ်မှုစီမှာလည်းအစင်းတိုင်ခွင့်မပြုတာကြောင့်ရက်ွက်ရုံးမှာတန်းစီစောင့်ရတဲ့ဒုက္ခတွေကြုံတွေ့နေရတယ်လို့မြို့ခံတချို့ကပြောပါတယ်ဒါအပြင်စစ်ကောင်စီတပ်နဲ့တို့လက်အောက်ခံရဲတပ်ဖွဲ့ကကျူးတင်အကြောင်းကြားတာမရှိဘဲရှောင်းတခင်အစင်းစစ်စေးပြီးငွေညစ်တဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့လွယ်ကော်ကနေတောင်ကြီးမြို့ကိုစစ်ရှောင်လာတဲ့အမျိုးသမီးတဦးကအဆိုပါတယ်စစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းတဲ့တပတ်အတွင်းမှာတောင်ကြီးမြို့ဖျားဖြူရက်ွက်ကနိုင်ရွေးစစ်စေးဂိတ်မှာလူငယ်၈ဦးရွှေတောင်ရက်ွက်မှာလူငယ်၂ဦးပေါ်တာဆွဲထားခံရပြီးဒီနေ့အထိအဆက်အသွယ်မရသေးဘူးလို့နီးစပ်သူတွေကပြောပါတယ်။ဒါပြင်ဖေဖော်ဝါရီလ14ရက်နေ့ချစ်တူမြားနေ့ညကလည်းအဆိုတော်စုံဝင်ထုတ်ပိုင်ဆိုင်တဲ့1964ဘားမှာလူငယ်၈ဦးဖမ်းဆီးခံထားရပြီးတဦးကိုစက်တိန်20နဲ့မီတာစုဝင်တွေကပြန်ရွေးခဲ့ရတယ်လို့နီးစပ်သူတွေကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီပါပါဝင်တဲ့တိုင်းရင်သားတွေအနေနဲ့ကိုယ့်ရဲ့လူမျိုးတွေကိုပဲဥတီပြီးရှေ့ရှုလှုပ်ဆောင်တာမျိုးမဟုတ်ပဲအားလုံးကိုလွမ်းခြုံတဲ့တိုင်းနိုင်ငံလုံးအရေးကိုလှုပ်ဆောင်ဖို့အထူးလိုအပ်တယ်လို့အန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောပါတယ်ဖေဖော်ဝါရီ28ရက်နေ့ကပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ရှေ့မြင့်ဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကထည့်တွင်ပြောကြားထားတာဖြစ်ပါတယ်အတူလိုလှုပ်ဆောင်မှတာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှစ်ဆက်နိုင်မှာဖြစ်တယ်လို့ပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီအစိုးရအဖွဲ့ဝင်ထဲမှာရှမ်းကချင်ကရင်ကယင်းနီမွန်ဗမာတအောင်ချင်းအစရှိတဲ့တိုင်းရင်းသားတွေပါဝင်ပါရယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ရည်မှန်းချက်ဟာစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးတစ်ခုတည်းမဟုတ်ဘဲဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတည်တည်ဆောက်ဖို့ဖြစ်တဲ့အတွက်ခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးကိုလှုံ့ဆော်ကြရမှာဖြစ်တယ်လို့ NUG ယာယီတမနာကဆိုပါတယ်။တစ်ဖက်မှာလည်း NUG အနေနဲ့မြေပြင်ကတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးအရာပုံမွတ်အစည်းကအောင်ဆက်လက်စူးစမ်းဖို့လိုနေပြီးအရေးပေါ်အချိန်ကာလတွေမှာပြည်သူလူထုထဲကစစ်ဘေးဒုက္ခတွေတွေကူညီကေဆေရဲ့အလုပ်တွေကိုလည်းလုပ်တဲ့အခါမှာမြေပြင်ကအင်အားစုတွေနဲ့နားလည်မှုကြေကြေပြန့်ပြန့်ရရှိထားမှသာလူထုအရေးကိစ္စတွေကိုပိုပြီးထိထိရရလုပ်နိုင်မှာဖြစ်တယ်လို့ဆိုပါရယ်။လက်ရှိမှာတော့တော်လှန်ရေးအင်အားစုအချင်းချင်းပေါင်းစည်းမှုမလုပ်နိုင်တာကြောင့်လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြန့်ကြာတာမျိုးနောက်နေတာမျိုးရှိနေတာကိုတတိမူမိဖို့လိုတယ်လို့ပြောပါရယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်နမ်မတီကနေဖားကန်မြို့နယ်ထဲကလဝါကိုသွားတဲ့လမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့စစ်စေးရေးဂိတ်မှာဖမ်းဆီးစစ်ဆေးမှုတွေရှိနေတယ်လို့ဒေတာခန့်တွေနဲ့ခီးတွားပြည်သူတွေကပြောပါတယ်
နမတီနဲ့လဝါကိုဆက်တွေ့ထားတဲ့လမ်းမကြီးပေါ်မှာရှိတဲ့မရန်ကထောင်ဆိုတဲ့စကောင်စီစစ်ဆေးရေးဂိတ်ကခီးတွားပီတူတွေကိုတားဆီးစစ်ဆေးမှုတွေတင်ကျပ်စွာလှုပ်ဆောင်နေတဲ့အပြင်လူငယ်တွေကိုလည်းဖမ်းဆီးထားတယ်လို့ကားစရာတွေနဲ့နှိစက်တူတူကပြောပါရယ် ဖေဖော်ဝါရီလ16ရက်နေ့ကနေစကိုရက်နေ့ထိလူငယ်6ယောက်ထက်မနည်းဖမ်းဆီးခံထားရပြီးဖမ်းဆီးခံထားရတဲ့တူတွေဟာဘယ်သူတွေဖြစ်တယ်ဆိုတာနဲ့ဘာဖြစ်လို့ဖမ်းဆီးထားတယ်လဲဆိုတာတွေကိုတော့မတိရသေးပါဘူးဒေတာတွေရင်းလိုက်ပြေးဆွေးနေတဲ့ကားစရာတွေရဲ့ပြောပြချက်အရပြည်သူစစ်မှုထံဥပဒေအတက်တွင်ပြီးနောက်စစ်ဆေးမှုတွေပုံမှန်တင်းကျပ်လာတယ်လို့ဆိုပါတယ် စကောင်စီကအသက်တွင်းလိုက်တဲ့စစ်မှုထံဥပဒေဟာလူငယ်တွေကိုပြုံးထိပျက်စီးစေပြီးအနာဂတ်နိုင်ငံတိဆောက်ရေးကိုထိခိုက်စေမယ်လို့အမျိုးရညွညွရဲ့အဆိုအရအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလို့ပြောဆိုလိုက်တာလဲဒီအကြောင်းအသေးစိတ်ကိုတော့ကုဆိုးဘွေးကတင်ဆက်ပေးထားပါတယ်။ စစ်ကောင်စီကသူတို့ရဲ့စစ်မှုထံဥပဒေကနေလူငယ်မျိုးဆက်တစ်တွေရဲ့ကိုယ်စွမ်းကိုယ်စားတွေကိုပြုံးတီးအောင်ပျက်စီးအောင်လုပ်နေတာဟာ အနာဂတ်ပြည်ထောင်စုတည်တည်ဆောက်ရေးအတွက်ထိခိုက်နိုင်တယ်လို့အန်ယူဂျီယာယီသမ္မတဒူဝါလည်းရှိလာကပြောပါတယ်စစ်ကောင်စီဟာသူတို့ရဲ့ကိုကြိုးစစ်ပွားအတွက်လူငယ်တွေရဲ့အသက်တွေနဲ့လူငယ်တွေရဲ့ဘဝတွေကိုချနှင်းဖို့ကြိုးစားနေတာတွေ့နေရပါတယ်ဒါကိုကျွန်တော်တို့ကဟန်တာဖို့အထူးလိုအပ်နေပါတယ်ဒါအနာဂတ်နိုင်ငံတို့တည်ဆောက်ရေးနဲ့တိုက်ရိုက်သက်ဆိုင်ပါတယ်ကိုစွန်းကိုစားရှိတဲ့လူငယ
အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ခုနှစ်မြေဆောင်2024အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလရှိလာကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေဟာနိုင်ငံတော်ဝန်ကိုဆက်လက်တည်ပို့ကြမယ်။အနာဂတ်မျိုးဆက်သစ်လူငယ်တွေရဲ့ဘဝတက်လမ်းကိုပြည်ပင်တားဆီးရရောက်နေတဲ့အတွက်တမန်ချေဖြတ်ဖို့ကြိုးစားရမှာလဲ။နိုင်ငံရေးစဉ်းစားချက်ထက်နိုင်ငံတိဆောက်ရေးန
မရတလို့ဒေါ်လာကြီးအမြင်ရှိုံနဲ့လည်းမလုံလောက်သေးပါဘူးနိုင်ငံတည်ဆောက်ရေးအမြင်ကိုပေါင်းထက်မှသာပြည့်စုံမယ်လို့ယူဆပါတယ်ဒါကြောင့်စစ်အာဏာရှင်စနစ်ပြိုလဲဖို့အတွက်ဒေါ်လာကြီးအမြင်နဲ့နိုင်ငံကြီးအမြင်ကိုမျှချေညှိပြီးအားထုတ်ကြိုးစားရမှာဖြစ်တယ်လို့အနာဂတ်နိုင်ငံတည်ဆောက်ရေးအတွက်တည်ဆောက်ရေးအမြင်ကိုပါပေါင်းထက်ကြဖို့အထူးတိုက်တွန်းလိုပါတယ်မြန်မာနိုင်ငံဟာ2021ခုနှစ်ဆရာနာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းအသွင်အမျိုးမျိုးနဲ့ရွှေ့ပြောင်းနေတဲ့လူဦးရေအရွေးကိုကြုံတွေ့နေရပြီးအဲ့ဒီထဲမှာအနာဂတ်တိုင်းပြည်တည်ဆောက်ရေးအတွက်အဓိကမောင်းနှင်အားဖြစ်တဲ့လူငယ်မျိုးဆက်သစ်တွေရဲ့လူဦးရေအရွေးဟာပုံစံမျိုးမျိုးနဲ့ဖြစ်ထွန်းနေတယ်လို့ NUG ရဲ့သမ္မတကဆိုပါတယ်ဒါကြောင့်လက်ရှိဖြစ်ပေါ်နေတဲ့တကယ်အဖြစ်အပျက်တွေကိုလက်တွေ့ကြကြရှုမြင်ပြီးတော်လှန်ရေးအလုံးနဲ့အတူနိုင်ငံအတွင်းမှလူငယ်တွေအထွတ်ရေးခံမြေခံကောင်းဖြစ်ထွန်းရေးပတ်ဝန်းကျင်ကောင်းဖြစ်ထွန်းရေးကိုထွေပဲလှုပ်ဆောင်ဖို့လိုနေတယ်လို့ဆက်ပြောပါတယ်။နိုင်ငံအတွင်းမှရေခံမြေခံကောင်းဖြစ်ထွန်းရေးဟာအထူးအရေးကြီးတဲ့လုံခြုံရေးစတေးဖြစ်လာတာတွေ့ရပါတယ်။ဒီအတွက်လူငယ်တွေရဲ့ကိုယ်စွန့်ကိုယ်စားတွေလွတ်လပ်စွာရှင်သန်ကြီးထွားရေးကိုကျွန်တော်တို့အနေနဲ့ချီချီပြန့်ပြန့်ကောက်ကွယ်ပေးဖို့တိုက်တွန်းရင်းနေကုန်ချွတ်အပ်ပါတယ်ခင်ဗျာနိုင်ငံတော်အေးချမ်းသာယာရင်းနဲ့ဖွံ့ဖြိုးရေးကောင်စီနာအဖာဥက္ကဋ္ဌဘူချုပ်မူကြီးတန်းရွှေက2010ပြည်နှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစတင်ဥပဒေအာဏာတည်တယ်ဆိုပြီးစစ်ကောင်စီကောင်ဆောင်ဘူချုပ်မူကြီးမင်းအောင်လှိုင်ကအမိန့်ကြေညာစာထုတ်ပြန်ခဲ့ပါတယ်အဲ့ဒီပြည်သူ့စစ်မှုထမ်းဥပဒေမှာယောက်ျားလေးဆိုရင်အသက်18နှစ်ကနေ35နှစ်အရွယ်မင်းကလေးဆိုရင်အသက်18နှစ်ကနေ28နှစ်အရွယ်ဟာအကျိုးဝင်တာဖြစ်ပြီးကျွမ်းကျင်သူအမျိုးသားဖြစ်ရင်တော့အသက်18နှစ်ကနေ45နှစ်အရွယ်အထိနဲ့ကျွမ်းကျင်သူအမျိုးသမီးဆိုရင်တော့အသက်18နှစ်ကနေအသက်35နှစ်အထိအကျိုးဝင်တယ်လို့ဆိုပါရယ်ကျွမ်းကျင်သူဆိုတာကတော့ဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူအခြားအတတ်ပညာတစ်ခုခုတက်မြောက်သူတွေကိုဆိုလိုတာဖြစ်ပါရယ်
အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်အစီအစဉ်ကိုရနာခွင့်ပြုပါရှင်